စ်များစူစီယာတကယ်တော့ဆိုရင်လေမင်းသာငါရဲ့ညီလေးအရင်ဖြင့်တိတ်ကောင်းမှာပဲလို့ပြောတာဒီအပိုင်းခမရကိုတော်တော်နဲ့အချင်းပေါက်တယ်ကျော်လေးရဲ့မင်းသာမိန်းကလေးတယောက်ရဲ့ဘဝမှာနေနေတိတ်ကောင်းပါပဲဝါဒီလာအဲ့နေအနှွေးတယ်လေချမ်းစစိန်လေးကြည့်လာလို့ပါပြီးတော့အပြင်မှာရှင်းခိုက်တယ်ဘာဖြစ်ရလဲကွာမင်းပြောက်ကြောက်တယ်ငါထိမရဘူးယနေ့ညမဟာ TV Channel မှာစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်အချစ်များစူစီယာ